ကဲအားလုံးမင်္ဂလာပါ MITDC ရန်ကုန် YouTube channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမဲ့တင်ခင်းတာကတော့ Adobe After Effects CC 2020ထဲမှာပေါ့နော်ကျွန်တော်တို့ဒီမှာအသုံးပြုထားတဲ့ Saber text လေးတွေဘယ်လိုမျိုးဖန်တီးမလဲနောက်ပြီးတော့ဒီ Fire text လေးတွေကိုဘယ်လိုမျိုးဖန်တီးမလဲneon text လေးတွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့တင်ခင်းစာလေးကိုဒီဗီဒီယိုတင်ခင်းစာဖိုင်လေးထဲမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်တယ်အဲ့ဒီကြောင့်မလို့ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ YouTube channel မှာတင်ပေးနေတဲ့သင်ခန်းစာလေးတွေကတော့ဒီ playlist ထဲမှာဝင်ကြည့်လို့ရှိရင်ဘာသာရဲ့အလိုက်ကိုကျွန်တော်တို့တင်ပေးထားတာရှိပါတယ်ဥပမာဒီ YouTube နဲ့ပတ်သက်လာလို့ရှိရင် YouTube social tutorial ရှိပါတယ်နောက်ပြီးတော့ဒီမှာ Adobe Premiere နဲ့ပတ်သက်လာလို့ရှိရင် Adobe Premiere Adobe After Effects နောက်ပြီးတော့ Windows နဲ့ပတ်သက်တာရဲ့ DaVinci Resolve Top Video Editing Software ပေါ့နော်ပြီးရင်တော့ Demand နဲ့ပတ်သက်တဲ့ဟာရဲ့နောက်ပြီးတော့ Microsoft Excel ရဲ့နောက်ပြီးတော့ဒီ Microsoft PowerPoint ရဲ့ Microsoft Word ရဲ့ CorelDRAW ရဲ့ Adobe After Effects ရဲ့ Microsoft PowerPoint Microsoft Excel Microsoft Word 2010-2016အဲ့လိုမျိုးတော့ခေါ်တာပေါ့နော်နောက်ထပ် version နောက်ထပ် software တွေလည်းအများကြီးနည်းပညာသင်ခန်းစာလေးတွေကိုတင်ပေးထားတာရှိပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုမစတင်ခင်မှာကျွန်တော်တို့သင်ခန်းစာတွေကိုlike and share လေးလုပ်ပေးပါနောက်တစ်ခုကဒီတင်ဟာပထမဆုံးလာလေတဲ့လူဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel ကို subscribe လေးလုပ်ထားပေးပါအားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ Adobe After Effects ကိုစတင်ပါမယ် Adobe After Effects မှာကျွန်တော်ဒီမှာနမူနာလေးလုပ်ထားတာရှိတာပေါ့နော်ဒါကကြတော့ Final Chemistry မှာပေါ့နော်ကဲဒါဆိုရင်အသေးပေါ့နော်စပြီးတော့လုံးမယ်ဆိုရင်တော့ကျွန်တော်တို့ composition တစ်ခုယူရမှာဖြစ်ပါတယ် composition new composition ပေါ့နော် composition new composition အဲ့နေရာမှာ Saber text လို့ပဲနာမည်ပေးလိုက်ပါမယ် Saber Saber text text Saber text Saber text ပေါ့နော် MITDC လို့ပဲနာမည်ပေးပါမယ်ပြီးရင်အဲ့နေရာမှာဒီမိနစ်ကို00ပြောင်းမယ် second ကိုကြတော့ကျွန်တော်က10 second လို့ပဲထားပါမယ်10 second ပေါ့နော်ဒီကော့တာကိုဖူးပြောင်းထားပါမယ်ဒီအနေထားလေးရပြီဆိုရင်တော့ okay ပေးပါမယ်ကဲဒါဆိုရင်တော့10 second ပေါ့နော်10 second စာသူကဒီ composition လေးတစ်ခုရလာပြီပေါ့နော်အဲ့နေရာမှာကျွန်တော်တို့က layer တော့မယ် layer နေမှာ new ကနေပြီးတော့ solid တစ်ခုယူပါမယ် layer new solid မှာမင်းကြိုက်နေတဲ့ရာကိုရွေးချယ်ပေးလို့ရပါတယ် MITDC ဆိုပြီးတော့ပေါ့နော်ပြီးရင်တော့ဒီ color ကိုတော့မင်းတို့ကြိုက်နေတဲ့ color ထားပေးလို့ရပါတယ် make size လုပ်ပါမယ် okay ပေးပါမယ်ဒါဆိုတော့ solid တစ်ခုရတော့ဖြစ်ပါတယ် Saber ပေါ့နော် Saber ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်အဖက် preset မရှိလို့ရှိရင်အကယ်၍မရှိလို့ရှိရင်တော့ Windows ထဲကအဖက် preset မှာတော့ယူလို့ရပါတယ် keyboard ပါဆိုရင်တော့ control 5ကိုနှိပ်ပေးလို့ရပါတယ်ကဲအဲ့နေရာမှာကျွန်တော်တို့ကဒီအဖက် preset ရလာပြီဆိုတော့ Saber text ကို Saber ကိုရိုက်ချပေးရမှာဖြစ်ပါတယ် Saber ကိုကျွန်တော်တို့ကဒီဟိုဟာ solid ထဲကိုထည့်လိုက်မှာပေါ့နော် solid ထဲကိုထည့်မယ်ဒီကနေပြီးတော့လဲကျွန်တော်တို့ထည့်လို့ရတယ်နောက်တစ်နည်းထည့်တာကိုပြပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီနေရာမှာရှိနေ Saber plugin ကိုဖျက်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ကဒီ layer ကို select မှတ်ထားပေးရမှာပေါ့နော် solid layer ကိုအဖက်ကနေပြီးတော့ video copilot နဲ့ Saber ကိုနှိပ်ပါမယ် Saber ပေးလိုက်တဲ့အခါဒီလိုပုံစံမျိုးမြင်ရမှာဖြစ်ပါတယ်နောက်ထပ်တစ်ခုကကျွန်တော်တို့စာရိုက်မှဖြစ်တဲ့အတွက် keyboard ပေါ်က control T ကိုနှိပ်ပါမယ် control T နှိပ်ပြီးတော့မင်းတို့လိုအသုံးရှားရှင်တဲ့နေရာမှာရှာပေးပြီးတော့ကျွန်တော်ကဘာလုပ်မလဲဆိုရင်ဥပမာကိုဘိုကျော်ဝင်းပေါ့နော်ကိုဘိုကျော်ဝင်းပေါ့နော်နာမည်ပေးလိုက်မယ်ပြီးရင်တော့အဲ့ဒါလေးကိုကျွန်တော်ကဒီ selection 2ကိုတော့မယ် window ထဲက align ကိုခေါ်ပါမယ် window align ဒါကြတော့ align horizontal align vertical ဆိုပြီးတော့ချပါမယ်ပြီးရင်အဲ့နေရာမှာကျွန်တော်တို့ကဒါလေးကိုပေါ့နော်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ text စာသားကို select မှတ်မယ် text စာသားကို select မှတ်မယ်အဲ့ text စာသားကဒီနေရာမှာရှိတဲ့ဆိုရင်ကျွန်တော်တို့ကအပေါ်တင်ပေးလိုက်ပေါ့နော်
အဲ့ဒါဆိုရင်အခုကျွန်တော်အဲ့နေရာမှာဒီကိုဘူကျော်ဝင်းဆိုတဲ့စာသားကိုပေါ့နော်ဘာလို့မလဲဆိုရင်ကျွန်တော်ကဒီလေယာကိုတော့မယ်လေယာနေပြီးတော့ auto trace ကိုတော့ပါမယ် auto trace ရောက်တဲ့အခါမှာဒီအနေထားကိုဒီ setting အတိုင်းပဲကျွန်တော်တို့ကဘာမှမပြင်ဘူးပေါ့နော်အဲ့နေရာမှာ okay ပေးလိုက်ပါမယ်ဒါဆိုရင် okay ဒီ auto trace လုပ်ပြီးတော့ auto trace ဒီစာလုံးတွေကိုသူက auto trace လိုက်ပြီးတော့ခြေရခံပြီးတော့ပေါ့နော်အဲ့နေရာမှာသူက mask လေးတွေကို keeping ချထားတယ်အဲ့ mask လေးတွေကိုပေါ်ရှင်နေဆိုရင်တော့ keyboard ပေါ် M ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးရင်အဲ့နေရာမှာရှိနေတဲ့ဒီ mask ကိုကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ select မှတ်ပေးရမှာပေါ့နော်ပြီးရင် edit copy ယူပါမယ် edit copy ယူပြီးရင်ကျွန်တော်ကဒီအဲ့နေရာမှာဒီဟိုဟာကိုတော့မယ်ပေါ့နော်ဒီ Saber ကိုတော့မယ်ပေါ့နော် Saber ကိုတော့ပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ edit page ရှာပါမယ် edit page ရှာပြီးရင်ဒီ auto trace ဆိုတာကျွန်တော်မလိုတော့ဘူးပေါ့နော်သူ့ကို delete လုပ်ပလိုက်လို့ရတယ်ပြီးရင်ဒီစာသားကလည်းတကယ်တော့မလိုတော့ဘူးကျွန်တော်တို့ဒီနေရာမှာရှိနေပြီပေါ့နော်ဒီနေရာမှာရှိနေပြီဆိုရင်အဲ့ဒါလေးကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီ Saber မှာ setting လေးတွေချိန်မယ်ပေါ့နော် setting လေးတွေချိန်မယ်ဒီနေရာမှာဒီကဲဒါဆိုရင်ဒီအနေထားလေးရလာပြီဒီအနေထားရလာပြီဆိုတော့ customize size မှာ layer mask ကိုရွေးမယ်ပေါ့နော် layer mask ကိုရွေးလိုက်လို့ရှိရင်တကယ်ပြောမယ်ဆိုရင်ဒါတော့မှမလိုတော့ဘူးကျွန်တော်တို့ကနော်ဒါလေးမလို့ကျွန်တော်ခြေရခံဖို့အတွက်ပဲယူထားတာဖြစ်တယ်အဲ့ဒါလေးကိုပိတ်ထားလေးရတယ်ပေါ့နော် customize code မှာ layer mask ပေးမယ်ပေးပြီးတော့နောက်ထပ်တစ်ခုကဒီ render settings ထဲကိုထည့်ဝင်မယ် render settings ဆိုတဲ့နေရာမှာဒီ composite setting မှာtransparent ပေးပါမယ် transparent ပေးပြီးတော့ကျွန်တော်တို့ကဒီတိုင်းမြင်နေရမယ်ပေါ့နော်အဲ့နေရာမှာဒီ glow intensity ကိုမိမိတို့အဆင်ပြေသလိုမျိုးကျွန်တော်တို့တွေထားပေးလို့ရတယ်ပြီးရင်နောက်ထပ်တစ်ခုကဒီ crop size ကိုလည်း 1.5 လောက်ထားပါမယ် crop size 1.5 ထားပြီးရင်ကျွန်တော်တို့ကဘာကစားလို့ရပြီပေါ့နော်ဒီနေရာမှာကစားလို့ရပြီနောက်တစ်ခုကဒီ hello size မှာအခုစံ 100% ဖြစ်နေအဲ့ဒီ hello size ကိုကျွန်တော်150လောက်ထားမယ်ပေါ့နော်ဒါဆိုရင်တော့ hello size ကနည်းနည်းတက်လာတာကိုမြင်ရမှာဖြစ်ပါတယ် hello size မှာအကယ်၍200တန်ထားလိုက်မယ်ဆိုရင်တော့ပို့ပြီးတော့ဖြစ်နေမယ်ပို့ပြီးတော့ဒီဖေးနာသားလေးတွေမြင်ရမှာဖြစ်ပါတယ်ဒါကြတော့ဒီ text ကို Saber text ပြောင်းလိုက်တာဖြစ်ပါတယ်နောက်တစ်ခုကဒီ brightness မှာ brightness ကိုကျွန်တော်တို့ကတင်လို့ရတယ်ဒါ brightness ကိုတင်တာဖြစ်ပါတယ်နောက်ဒီ saturation မှာကျွန်တော်တို့ရှာလို့ရတယ်ဒါကြတော့ saturate လောက်တာပေါ့နော်ဒါတချို့နေရာတွေမှာမြင်ဖူးပါလိမ့်မယ်နော်အဲ့မှာ saturate ကိုတင်မယ်ဆိုရင်လည်းတင်လို့ရပါတယ်သူကကြတော့ဒီနေထားသေးကိုတင်မယ်ပေါ့နော်ဒီ 1.10 လောက်ပေါ့နော် 1.10 ကဲ alpha boost မှာ alpha boost ကတော့လောလောဆယ်ဒီနေထားလေးထားလိုက်မှာပေါ့နော် alpha boost brightness ကလည်းဒီတိုင်းပဲထားမယ်နောက်ထပ်ဒီ distortion မှာglow distortion မှာ smoke အစားကျွန်တော် blue ထားနေရတယ်နောက်ထပ်တစ်ခုဒီ energy ပေါ့နော်ပြီးရင်နောက်ထပ်ဘယ်နေရာမှာပြောင်းလို့ရသေးတယ် color လေးတွေချိန်လို့ရတယ်ပန်းရောင်လေးထားမယ်ပေါ့နော်ပြီးရင် glow ဆိုတဲ့နေရာမှာ glow ကအရင်များနေရဆိုရင်ဒါဆိုရင်ဒီဗီဒီယိုတစ်ခုလုံး glow ပြနေတာပေါ့နော်အဲ့ဒီ glow ကို short ချင်တာပေါ့နော်ကျွန်တော်က glow ကို short မယ်ဆိုတော့ဒီ brightness မှာလေး short လို့ရတယ် glow short ပုံ short နေရနောက်ထပ်တစ်ခုကဒီ glow bias ဒီနေထားလေးရှာမယ်ပြီးရင် size မှာ core size မှာလည်း core size glow bias glow speed glow speed ဒီနေထားလေးဖြစ်သွားပြီအဲ့ဒါလေးကိုကျွန်တော်တို့က3 second လောက်ကစားမယ်ပေါ့နော်3 second ကစားမယ်ဆိုရင်ကစားတဲ့နေရာမှာကျွန်တော်တို့ကဒီ end offset ကို 100% ထားမယ်ပြီးတော့အရှိကိုလာမယ်လာပြီးတော့ end offset ဆိုတဲ့နေရာမှာ0ထားပေးလိုက်မယ်ကဲဒါဆိုရင်တော့ကျွန်တော်တို့လည်း play ကြည့်ပါမယ်ဒါဆိုရင်ဒီလိုမျိုးရရှိလာမှာဖြစ်ပါတယ်
ကဲဒါကြတော့ဒီSaberနဲ့စာရေးတဲ့ပုံစံမျိုးဖြစ်ပါတယ်Saberနဲ့စာရေးတာပုံစံမျိုးပေါ့နော်ကဲဒါဆိုရင်တော့နောက်ထပ်ဘာတွေလုပ်ချင်သေးလဲကိုလုပ်လို့ရတဲ့ဟာတွေအများကြီးရှိပါတယ်ဒီနေရာမှာဆိုရင်ကျွန်တော်ဆိုရင်ဒီလိုမျိုးတွေပတ်ထားတယ်ဒါအားတဲ့အတူတူပါပဲဒီစနစ်ဒီနှစ်စနစ်အတိုင်းနဲ့လုပ်တာဖြစ်ပါတယ်ဒါလေးတွေအတူတူပဲဒါဆိုရင် green screen လေးတွေခံထားတယ်ပြီးတော့တနေရာမှာပြန်သုံးလို့ရတာပေါ့နော်ပြီးရင်ဒါလေးတွေရောကျွန်တော်တို့လုပ်လို့ရတယ်ပြီးရင်ဒါလေးတွေလည်းပြောင်းလို့ရတယ်ကဲဒါဒီလိုမျိုးပေါ့နော်ဒါဆိုရင်ကျွန်တော်ကဘာနဲ့ပြောင်းထားလဲပေါ့နော်ဒီဒါလေးကိုဘာနဲ့ပြောင်းထားလဲဆိုတော့ comfort ထဲကိုဝင်မယ်ဒီမှာ core မှာအဝါရောင်ပေါ့နော် core ကိုနေပြီးတော့ဒီအဝါရောင်လေးနဲ့လှုပ်ထားတာပေါ့နော် core ကိုအဝါရောင်လှုပ်ထားတယ်ဆိုရင်ကျွန်တော်ကဒီနေရာမှာ core ပေါ့နော် COI core ကိုအဝါရောင်လေးနဲ့လှုပ်ရှင်တယ်ခိုးကဘယ်နေရာမှာရှိနေလဲပေါ့နော်ဘယ်နေရာမှာရှိနေလဲဆိုတာကိုလိုက်ရှာပေးရမှာဖြစ်ပါတယ် COI ခိုးဟောတွေ့ပြီ COI ခိုးပြီးရင်အဲ့နေရာမှာအဝါရောင်လေးထားပေးမယ်ဟောဒီအဝါရောင်လေးထားပေးမယ်ပြီးရင်တော့ဒါလေးကိုလျှော့ပေးလိုက်မယ်ပေါ့နော်ပြီးရင်သူကဟောဒီလိုအနေထားရလာမယ်ဒါကြတော့ဒီလိုပုံစံမျိုးဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ကဒီ glow intensity ကိုတောက်ပေးလို့ရသေးတယ်ကိုလိုချင်တဲ့အနေထားလေးကိုရပြဆိုရင်ဒီအနေထားလေးပေါ့နော်ဒီနေထားလေးထားမယ်ပြီးရင်ဒါလေးတွေကိုကစားကြည့်မယ်ဒီ hello size ကိုရှော့လိုက်မှာပေါ့နော် hello size ကိုရှော့လိုက်တဲ့အခါမှာဘယ်လိုဖြစ်လာလဲဆိုတော့အခုနကဒါကြတော့အရင်လေးနေမယ်ကျွန်တော် quarter လေးနဲ့ကစားကြည့်လိုက်မှာပေါ့နော် quarter လေးနဲ့ကစားကြည့်တဲ့အခါဒီလိုပုံစံမျိုးမြင်တွေ့ရမယ်ကိုBo Kyaw Winဆိုတဲ့အားလေးပေါ့နော်အဲ့ဒါဆိုရင်တော့ဒါမျိုးကိုမကြိုက်ဘူးမိမိတို့ကပြောင်းချင်တယ်ဆိုရင်တော့နေရပြောင်းလိုက်မယ်နေရမှာသူ setting ကတစ်ခုနဲ့တစ်ခုတူမှာမဟုတ်ဘူးပေါ့နော်ဒါကနေရဆိုတာဒီလိုပုံစံမျိုးဖြစ်သွားတယ်နေရကျွန်တော်ဒီဘက်မှာလောက်ထားတဲ့ဟာလေးကအခုနခိုးနဲ့လောက်တာဒါကြတော့နေရနဲ့လောက်ထားတာဖြစ်ပါတယ်ဒါကြတော့ခိုးဒါကြတော့နေရမှာဒါကြတော့နေရဒါလည်းနေရဒါကတော့ကျွန်တော်ဗာနဲ့လောက်လဲဆိုရင်ဝင်ကြည့်မယ်ဒီနေရာမှာnarrow နဲ့လောက်ထားတာဖြစ်ပါတယ်သူလည်းအရင်ကိုလှတာပေါ့နော်narrow ကဲဒါလေးကိုကျွန်တော်တို့က narrow ပြောင်းလို့မရဘူးလားဆိုတော့ပြောင်းလို့ရပါတယ် narrow ပြောင်းလို့ရတယ်နောက်ပြီးတော့ကိုဒီလိုပုံစံမျိုးပြီးရင်အဲ့ဒါကိုတခါကျွန်တော်တို့ကဒီစာသားကိုဖြတ်ပလိုက်လို့ရသူကဒီ Saber text ဆိုတဲ့အတွက် Saber နဲ့ပဲအလုပ်လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့လည်းလိုသလိုကစားလို့ရတယ်ပေါ့နော်လိုသလိုကစားတဲ့အခါမှာကျွန်တော်တို့ဒီနေရာကိုရောက်တဲ့အခါမှာကျွန်တော်တို့က keyboard ပေါ်က S ကိုနှိပ်လိုက်တယ် scale နော်scale ဒီနေထားမှာသူက100% ပေါ့နော်100% ပြီးရင်ဒီနေထားမှာကျွန်တော်တို့ကဝင်တော့မယ်0ထားပေးလိုက်နော်ဒါဆိုရင်တော့ဒီလိုပုံစံမျိုးဖြစ်လာလိမ့်မယ်အဲ့လိုမျိုးပေါ့နော်ဒါမျိုးကစားပေးလို့ရပါတယ်ဒါလေးတွေကတော့ဒါဆိုရင်ဒါကတော့ဒီ Saber text ကိုကစားပြတာဖြစ်ပါတယ်အဲ့ Saber ကိုသုံးဖို့အတွက်ကျွန်တော်တို့ဒီနေရာမှာ Saber ဆိုတာအဖက်ကနေပြီးတော့ video ကို file မှာ Saber ဆိုတာရှိပါတယ်အဲ့ Saber ကို down ဖို့အတွက်ပေါ့နော်ဘယ်နေရာမှာ down လို့ရလဲဆိုတော့အခုနကကျွန်တော်ဒီ video ကို file ပေါ့နော် video ကို file မှာတော့ down လို့ရပါတယ်ဒီနေရာမှာတေချာလေးကြည့်လိုက်ပေါ့နော်www.videocofile.net ပေါ့နော် new plugin ဒါဒီနေရာမှာတော့ down ပါဒီမှာဆိုရင်သူကအဲ့ဒီ plugin Saber plugin ကိုဘာလုပ်လို့ရလဲdownload plugin for After Effects အတွက် download Windows download Apple ဆိုတာနှစ်မျိုးရှိတယ် Windows အတွက်လည်း download ရသလိုဒီ Apple အတွက်လည်း download ရတယ်အခုဒီမှာဆိုရင်တော့ဒါ Saber နဲ့ပတ်သက်ပြီးတော့သူလုပ်ပြထားတာဖြစ်ပါတယ်နော်ဒီလိုပုံစံမျိုးတွေပေါ့နော်ကဲဒါဆိုရင်တော့ဒီနေရာမှာလဲကျွန်တော်တို့တော့ကြည့်လို့ရတယ်နော်ဒါဆိုရင် Saber နဲ့ပတ်သက်ပြီးတော့သူအသုံးပြုပြထားတာဖြစ်ပါတယ်ကိုပုံစံလေးတွေကတော့အများကြီးရှိပါတယ် Saber new plugin Saber plus tutorial ပေါ့နော်ကြည့်ဒါမျိုးတွေပေါ့နော်ဒါဗီဒီယိုတွေမှာသုံးလဲဆိုတော့သုံးပုံသုံးလေးတွေကတော့အများကြီးရှိပါတယ်
သူကဒီကျွန်တော်တို့ဒီ Saber နဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုရင်တော့ YouTube မှာ Saber tutorial ဆိုပြီးတော့ရိုက်ရှာပေးရမှာဖြစ်ပါတယ် SL ပြီးတော့ Saber tutorial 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 ပေါ့နော် Saber tutorial Saber tutorial Saber နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေအများကြီးသူတင်ပေးထားတာရှိပါတယ်ဒါကတော့အင်္ဂလိပ်လိုကျွမ်းကျင်တဲ့အကြောင်းသူကျောင်းသားတွေကတော့ဒီမှာသွားပြီးတော့လေ့လာလို့ရပါတယ်အင်္ဂလိပ်လိုမကျွမ်းကျင်တဲ့အကြောင်းသားတွေကတော့ကျွန်တော်ရဲ့ဒီ MITDC MITDC YouTube channel မှာကျွန်တော်တို့ကဒီ Adobe After Effects ရဲ့ Adobe Premiere ရဲ့နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးတွေကိုအရှင်ရသလိုမျိုးတင်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ YouTube channel ကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လုပ်ထားပေးပါ Notification bell လေးကိုလည်းနှိပ်ထားပေးပါNotification bell လေးကိုနှိပ်ခြင်းအပြင်ကျွန်တော်တို့တင်သမျှသင်ခန်းစာအသစ်တွေကတကယ်ချင်းတွေရဲ့ဒီ Notification bell လေးနေရာကိုရောက်ရှိနေမှာဖြစ်ပါတယ်အဲ့ခါမှမိမိတို့ကြိုင်တဲ့ရအောင်သင်ခန်းစာလေးတွေကိုရွေးချယ်ပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီ MITDC ရန်ကုန် Online University YouTube channel မှာတင်ပေးနေတဲ့သင်ခန်းစာတွေကတော့ဒီ playlist မှာအကုန်လုံးကိုကျွန်တော်တင်ပေးထားတာဖြစ်ပါတယ်ဒီသင်ခန်းစာလေးတွေကလည်းကျွန်တော်သင်တဲ့မှာသင်ပေးနေတဲ့ Lateral Practical သင်ခန်းစာတွေဖြစ်တဲ့အတွက်နားမလည်တာရှိရင်တော့ comments မှာလာပြီးတော့မေးမြန်းနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်YouTube ပရိသတ်များကျမ်းမာရှင်းသာကြပါစေအားလုံး bye bye ပါ